မတန်ဆွမ်းတွေအတွက်သတင်းအချက်အလက်နဲ့ဆက်သွယ်ရေးနည်းပညာသင်တန်းကျောင်းကိုဒီနှစ်ဒီဇင်ဘာလအတွင်းအပီးတည်ဆောက်သွားမယ်လို့မတန်ဆွမ်းသူများရှေ့ဆောင်အဖွဲ့ရဲ့အတိုင်ပင်ခံကပြောပါတယ်။သတင်းတောက်ဟေမာဝင်းကတင်ဆက်ပေးမှာပါရှင်။ ICT တင်နန်းကျောင်းကိုတော့အစိုးရနဲ့ပုဂ္ဂလိကတို့ကပူးပေါင်းဆောင်ရွက်တာဖြစ်ပြီးမတန်ဆွမ်းသူတွေဟာတိုးတက်လာတဲ့နည်းပညာကိုအသုံးချကာ ICT ပညာရပ်တွေလှစ်လှတင်ယူစီးပူးနိုင်ဖို့ရည်ရွယ်ပါတယ်။အဲ့ဒီတင်နန်းကျောင်းကိုတော့နီပွန်ဖောင်ဒေးရှင်းကနေငွေကြေးထောက်ပံ့တဲ့တည်ဆောက်တာဖြစ်ပြီးတင်နန်းတွေကိုတော့မိုက်ခရိုဆော့နဲ့ယူနီစကိုရဲ့ပံ့ပိုးမှုနဲ့လည်းပံ့ပါးဖြစ်
တွေ့တကယ်ကိုအစဉ်အပြေဆုံးနဲ့ဒီလက်လန်းအမိဆုံးဒီစံပြသင်တန်းကျောင်းတစ်ခုဖြစ်လာမယ်ပေါ့နော်အရှိတောင်အရှာမှာလေဒါမျိုးတွေကကျွန်တော်ဒီလိုသင်တန်းကျောင်းမျိုးကကျေကျေပြတ်ပြတ်မရှိသေးဘူးဆိုတော့မြန်မာပြည်မှာတော့ပထမဆုံးဒါစံပြနမူနာဖြစ်ပါလေအားလုံးပေါင်း9ဦးနဲ့ဒီလုပ်ငန်းတွေကိုဒါစပြီးတော့မှကျွန်တော်တို့ဒါဆွေးနွေးတိုင်ပြီးတော့မှဝန်ကြီးဌာနရဲ့အကူအညီနဲ့ပေါ့နော်ဆောင်ရွက်နေတာဖြစ်ပါလေဒီဇင်ဘာလဒီနေ့ပေါ့နော်ဒီဇင်ဘာလလောက်မှာအပီးဒါတိဆောင်းနိုင်ဖို့လေကြိုးစားဆောင်နေတဲ့အခြေအနေဖြစ်ပါတယ်။တီတွင်းကမတန်ဆွမ်းသူတွေအနေနဲ့ ICT ပညာကိုလေ့လာသင်ယူတဲ့အခါသင်ကြားတဲ့ဆရာဆရာမအများအပြားကသင်ကြားမှုနည်းပညာမှာအာနယ်ချက်တွေရှိနေသေးပါတယ်။ဒါကြောင့်မကြမီမှာဖွင့်လင်းမယ်တရင်အချက်အလက်နဲ့ဆက်တွေ့ရင်းနည်းပညာသင်တန်းကျောင်းမှာတော့ပြည်ပနိုင်ငံမှာဆရာဆရာမတွေကသင်ကြားပေးမှာဖြစ်တယ်လို့သိရပါတယ်။အရင်သမားကအခုဆိုရင်ဟိုအမတန်မှဆယ်ယောက်မှတယောက်တော့မရှိသေးဘူးဖြစ်နေတယ်။ဘာဖြစ်လို့လဲဆိုတော့ဆယ်အောင်ဘွေရဆိုရင်ကျွန်တော်တို့အာရီသမားဆိုရင်အာရီသမားဆိုအရန်နေပြီးတော့ဘာဖြစ်လဲဆိုတော့ဆယ်ရအောင်လည်းပဲအနေထဲကိုသွားဘွေရလည်းပဲအနေထဲကိုသွားဖြစ်နေကြတယ်။ဘာလို့လဲဆိုတော့အလုတ်ကန်ခွန်းကအမတမအိုင်ဂျီနဲ့လှုပ်ရှားတဲ့ဟိုမတဆာအမတမနဲနေရှိတဲ့လောက်ကိုဖြစ်နေသေးရဲ့တော့ကြမလို့အဲ့တော့အိုင်ဂျီနဲ့လှုပ်ရှားတဲ့မတဆာကရှိတဲ့လောက်ကိုရှားပါနေသေးတယ်ပေါ့နော်ICT တင်းနှန်းကျောင်းကိုတော့ကဘာအေးဖျားလမ်းမှာရှိတဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရချက်ထားလေးဝန်ကြီးဌာနပိုင်းမြေနေရမှာတည်ဆောက်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့နောက်ဆက်လေတကောင်စရင်အရာမတန်ဆွမ်းလူဦးရေနေတမ3နှန်းရှိပြီးအဲ့ဒီတဲကတက်ရခိုင်သုံးတာအဆင့်မြင့်ပညာပြီးစီအောင်ပညာသင်ကြားနိုင်သေးတာဖြစ်ပါတယ်။ကျွန်မဟေမာဝင်းပါ။